ကျွန်တော်အိယာစီမံကိန်းကဖွင့်ဖို့အကုန်လုံးအစဉ်ဖြစ်နေပါတယ်အရင်ချမှတ်ထားခဲ့တဲ့စီမင်းစည်းကမ်းတွေရောအခုနောက်တိုးတဲ့စီမင်းစည်းကမ်းတွေအတိုင်းကလိုက်နာပြီးတော့ကျွန်တော်ဆောင်ရွက်တာပါဗျာဒါမှမဟုတ်လို့နောက်တစ်ပတ်ထဲမှာကျွန်တော်တွေ့ခွင့်ရကြပါမယ်ကောင်းပြီလေကျွန်တော်တေချာစစ်ကြည့်လိုက်ပါဦးโอเคကျေးဇူးတင်ပါခင်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘက်ကလည်း investment တော်တော်များထားလို့ပါနောက်တစ်ပတ်လောက်တွေ့ကြတော့ပါဗျာဟုတ်ပါဘူးဗျာဆင်းပြေဦးမင်းဝန်တာလိုက်ငါအိယာစီမံကိန်းအခုဖြစ်ဖို့ချိန်နေတယ်လို့ဖြစ်ပါတယ်မင်းဖွင့်မယ်မင်းနေမှာကစေဆိုင်အတွက်ကိုလည်းနောက်ပတ်ထဲမှာမင်းအကောင့်လွှဲလိုက် วันตาไล่ได้เสียเอ้วันตาไล่ตาตอนนี้มีเบ็ดตาเส้นนี้เนี่ยอ๋อเรดี้ขึ้นไปพี่เสียจังหวะวันนั้นขับหมดแล้วเส้นนี้ทาไปไว้พี่แล้วเนี่ยแหละเส้นนี้ชาทาไปไว้พี่เสียญีเล้ตัวเราวันตาลงอย่างพี่เนาะไปอลุฟ้าลงออกมาโอเคป่ะเสียเอ้ตีชาจุ๊ซ่าจ้ะเนาะโอเคป่ะเสียโอเคป่ะเสียวันตาไล่ตาเสียจังหวะอกางต้องจุ๊ซ่าป่ะมั้ยเสียเนี่ยกินนี่เจตสุเป็นเนาะเสียจ้อยเองเนาะเสียงารู้จะทาคอนสตรัคชั่นนี่เปลี่ยนซ
ဖြစ်တော့အဲ့ဒါဆိုကျွန်တော်ဒီဆိုင်လေးမပိတ်ရတော့ဘူးနော်ဟုတ်ကဲ့ဟုတ်ကဲ့ဆိတ်ကြပါစရာဆိတ်ကြဆိတ်ကြကျွန်တော်အကောင်းဆုံးကြိုးစားပါမယ်စရာဟုတ်ဒါမှမဟုတ်စရာဟဲ့လေမင်းတို့လည်းဝမ်းသာလိုက်ကြတော့နောက်ဒီဆိုင်ကိုပိတ်ကြမလို့တော့ဘူးကွာမင်းတို့နှစ်ယောက်လည်းနောက်လို့ရှာစရာမလိုတော့ငါစရာနောက်တစ်ပတ်လောက်ဆိုရင်ငွေလဲပေးလိုက်လိမ့်မယ်အော်ဒီဆိုင်ကိုအကောင်းဆုံးကြိုးစားပြီးလုပ်ကြပါဦးကွာနောက်ရအောင်ကျွန်တော်ဒီ project ကိုအကုန်လုံးဖေရှားဆက်ဆဲပြီးပါပြီ။ကျွန်တော်ဘက်ကခွင့်ပြုပေးဖို့လုံးဝမဖြစ်နိုင်ဘူး။အဲ့လိုတော့မလုပ်ပါနဲ့ဗျာ။ဒါကလေလွန်ခဲ့တဲ့6နှစ်လောက်ကလေးကကျွန်တော်တရားဝင်ခွင့်ပြုချက်နဲ့စောက်ထားတာပါ။အဲတော့ကတတ်မှတ်ထားတဲ့ဥပဒေတွေရောအခုနောက်တိုးတဲ့စီမံစည်းကမ်းတွေရောအကုန်လုံးလိုက်နေပြီးကျွန်တော်စောက်ထားတာပါ။ပြီးတော့ကျွန်တော်ဘက်ကလည်း investment တော်တော်များထားပါတယ်။အဲ့တော့ဖြစ်နိုင်လို့ရှိရင်ဘာကြောင့်ခွင့်မပြုတာလဲဆိုတော့ကျွန်တော်ပြောပြပေးပါPapi pia kong bong cha, a day with me da, the papa wa da chao song song cha, nai nai
kwa shi te ne lo pi da pa pa mia me no cha mo mia di kwa mia tai bi ga la te ya di lo be ma yue na ga we wo go sa te la mo mia de te mo chi bi ta chen sai sa ma si ya ta ve sa na zo thau tha di nai nge ma ni thai tu chi mo do chi ma chao dia ge su si long chi khon a re tu tu chi ge ja yin kaw me o du da san ne lo ye mia ne do na ga go piao le ဘာလို့မဆိုင်တဲ့မြောင်ကိုပြင်ဆင်နေအောင်လားအာနာရှင်ရချလာမေကစင်ဂျင်ပေးတာသူဘာကိုဘာများတာတွေ့ရင်မလိုရဘူးဖြစ်ပါငါတို့စီလုံးခြင်းနဲ့ညဉ့်ညံသူပြောပြောရိုက်မြောင်နဲ့ဘုန်းတော်ကိုတုံးချဖို့တင်တော့မင်းအိတ်ပြော်နေလားအပဘောမှာစစ်ခွေးလို့လှုံ့ဆော်ပြီးမင်းတို့တိတ်ပြော်နေလားဒါနိုင်ငံတို့ပြုတ်ခွဲမှုကိုဖိတ်ခေါ်နေတာမကောင်းဘူးမလို့ Being stepped on and accept our offer. No, I refuse. My country is my life. Think carefully. There is no one to protect you. Refusing to accept our offer would affect your personal safety. Had I given in to threats, I would not be standing in front of you today. Thank you.
sound the buzz.